ဦးယုံကြီးကိုဖမ်းဖို့လွတ်လိုက်တဲ့တပ်ဖွဲ့ဟာလည်းတစ်ဖွဲ့လုံးအသက်ခံရပြီးမျိုးကြီးတယောက်သာဒဏ်ရာရပြီးအသက်ရှင်လွတ်မြောက်လာခဲ့ပါတယ်။မျိုးကြီးတတိယလာတော့ဒုသမရနဲ့တွေ့ပြီးဖြစ်ပျက်ခဲ့တာတွေကိုပြန်စီရင်တင်ခဲ့တဲ့ထို့နောက်သူ့ရဲ့တိုက်ခိုက်ရေးစကေးကောင်းမွန်လို့ဒါခံခေါ်တဲ့ဒုသမရဦးဆောင်တဲ့ဒီမွန်ဟန်နာအဖွဲ့တွေကိုတွင်းပေးလိုက်ပါတယ်။အဲ့ဒီဒါခံကစွမ်းဆောင်ရည်ကောင်းတဲ့ဒီမွန်ဟန်နာအများပြားနဲ့ဖွဲ့စည်းထားတဲ့အဖွဲ့ဖြစ်ပါတယ်။လက်ရှိမှာတော့ဒုသမရကပြင်ပကြေးစားတွေကိုဒါခံအခြေချစခန်းမှာစုနေပြီးဒန်ဒီကိုဖမ်းဖို့နဲ့လဲဆွဲကိုယူဖို့ညွှန်ကြားနေတဲ့ကြေးစားတွေကဒန်ဒီဆိုတဲ့ကောင်တစ်ကောင်ဖမ်းဖို့ဒီလောက်အများကြီးစုနေတာကရေမောနေကြတယ်ဒါပေမဲ့ကြေးစားတစ်ယောက်ကဒန်ဒီအကြောင်းသိလို့ပထမတော့မလုံနိုင်ဘူးလို့ထားပြောတယ်ဒါပေမဲ့အခန်းကထွက်သွားတော့မယ်အလုံမှာစုကြေးအများကြီးပေးမယ်ဆိုပြီးဒုသမရကပြောမှလိုက်ဖို့လက်ခံသွားခဲ့တယ်ကြေးစားအုပ်စုအခန်းထဲကထွက်တော့နောက်ဆုံးကြံတဲ့တယောက်ကိုဒါခံတပ်ဖွဲ့စုကောင်းဆောင်မေရီမှတားဆီးခဲ့တယ်ပုံမှန်လူတွေထက်လက်တွေကရှည်နေလို့အစကတည်းကတိထားမိပြီးကြေးစားဟာလူသားရောင်ဆောင်ဒီမွန်တကောင်ဖြစ်ကြောင်းရင်ဘတ်ကိုလှန်ပြီးဖော်ထုတ်လိုက်တယ်ဒီမွန်လည်းသူ့ရဲ့တရုတ်မှန်တီးသွားပြီဆိုတော့မူလရုပ်တွင်ပြန်ပြောင်းပြီးဒုသမကိုတတ်ဖို့ကြိုးစားခဲ့တယ်ဒါပေမဲ့စော်ကြီးမေရီကအထာချချနဲ့ဒီမွန်ကိုအသေးပြင်းပါတော့တယ်နောက်ဆုံးမှာဒါခေါင်ကတီထွင်ထုတ်လုပ်ထားတဲ့အန်တီဒီမွန်ကြည်စံတဲ့ခေါင်ကိုဖောက်ခွဲပေးလိုက်တယ်ဖမ်းဖို့စလုပ်တော့အရင်ဖမ်းထားတဲ့ဒန်တီရဲ့မိတ်ဆွေအန်ဆိုကိုအရင်လွတ်ပြီးလဲဆွဲကိုပေးဖို့ညှိခိုင်းတယ်ဒါပေမဲ့ဒန်တီကဒီလဲဆွဲကသူ့အမေမသေးခင်ပေးခဲ့တဲ့လက်ဆောင်ဖြစ်ကြောင်းသူ့အတွက်တန်ဖိုးမဖြတ်နိုင်ကြောင်းပြောပြတယ်သူ့အမေကသူနဲ့သူ့ကိုလဲဆွဲတစ်ခုစီပေးခဲ့ကြောင်းဒါခေါင်နဲ့ဒီယုံကြီးပါလို့လူချင်းကြတာလဲလို့မေးခဲ့သေးတယ်ညှိလို့မရတော့ကြေးစားအဖွဲ့နဲ့အရင်လွတ်ပြီးဖမ်းခိုင်းခဲ့တယ်အဲ့အချိန်မှာဒါခေါင်ရဲ့ဒီမွန်ဟန်နာတပ်ဖွဲ့ကစောင့်ကြည့်နေခဲ့တယ်ဒန်တီကအန်ဆိုကိုတီချက်လုပ်ပြီးတော့ကြေးစားတွေကိုမြခေါ်လိုက်တဲ့အန်ဆိုစီအာယုံရောက်နေတော့ဘီလီရဲ့ဘောတွေနဲ့အေးအေးဆေးဆေးတိုက်ခိုက်ခဲ့တဲ့နောက်ထပ်တက်လာတဲ့အဖွဲ့ကိုလည်းတန်ချောင်းကြီးနဲ့ပြစ်ပေါက်လိုက်တဲ့ဒန်တီကအရန်လင်မြန်လုံးပြီးကြေးစားအဖွဲ့ကရှင်မရဘူးဖြစ်နေတဲ့အလစ်ငိုက်တစ်ချက်မှာကြေးစားတစ်ယောက်ကဒန်တီကိုဘိုက်ပေါက်အောင်ရှော့ဂန်းနဲ့ပစ်လိုက်တယ်ဒါပေမဲ့ချက်ချင်းပဲဘိုက်ပေါက်ကပြန်ပိတ်သွားလို့စောင့်ကြည့်နေတဲ့ဒါခံတွေတောင်ကြောင်သွားတယ်တိုက်ခိုက်နေရင်ဒန်တီကလည်းသူ့ရဲ့ဟီလင်ကအယမ်းမြန်ကြောင်းနဲ့ဘာကြောင့်အဲ့လိုအစွမ်းရှိနေတာလဲသူလည်းမသိကြောင်းပြောနေသေးတယ်ဒီလိုနဲ့ကြေးစားတွေအကုန်လုံးနှီးပါးကိုဒန်တီအမောက်တိတ်တာခံလိုက်ရတယ်နောက်ဆုံးမှာတော့ဒါခေါင်အဖွဲ့ကောင်းဆောင်မေရီကဒီကောင်ကိုပြင်းဖို့သူဝင်ချိန်တန်ပြီးဆိုပြီးဒန်ဒီကိုတယောက်တည်းဝင်တိုက်ပါတော့တယ်သူ့အဖွဲ့ကကူဖို့လိုမလားလို့မေးတာတော့မလိုဘူးလို့အေးဆေးပြောလိုက်သေးတယ်ခင်မီနီးပညာတွေတုံးတဲ့မေရီကလျင်မြန်ပြီးပေါ့ပေါ့လေးတိုက်ခိုက်နေတဲ့ဒန်တီရဲ့အလစ်မှာလဲဆွဲကိုယူနိုင်ခဲ့တယ်ထိုနောက်ပြတင်ပေါက်ကနေပြန်ထွက်ပြေးသွားတယ်ဒန်ဒီလည်းလဲဆွဲယူဖို့အနောက်ကနေလိုက်သွားတယ်သူမသားကိုမသားတိုက်တွေပေါ်မှာတိုက်ခိုက်နေရင်မေရီကပုံမှန်လူထက်ပိုမိုအစွမ်းထက်နေတဲ့ဒန်တီကိုလူသားရောင်ဆောင်ဒီမွန်ကောင်လို့တတ်မှတ်လိုက်ပြီးရင်ဘတ်ကိုလှန်လိုက်တယ်ဒါပေမဲ့ဒီမွန်တွေရဲ့လက္ခဏာမရှိလို့အံ့ဩသွားပြီးလူတဝက်ဒီမွန်ကောင်လို့ပြောပြီးဆက်လက်တိုက်ခိုက်ကြပါတော့တယ်တကယ်တော့စော်လေးမလို့တကယ်မတိုက်ဖဲနာဝူးကြနေလို့နောက်ဆုံးမှာလက်ပစ်ဘုံနဲ့ပောက်ခွဲခံလိုက်ရတယ်ဒန်တီဖမ်းခံလိုက်ရပြီးမေရီကဒန်တီလေပင်ကတွေးကြောတဲ့ကိုတတ်မှတ်ထားတဲ့အကွာအဝေးကိုထွက်ပြေးရင်ပောက်ကွဲစေမဲ့ချိန်ကိုက်ပေါက်ကွဲဘုံကိုဆေးထိုးအပ်နဲ့ထိုးထည့်လိုက်တယ်ဒီ channel အသစ်လေးကတင်ဆက်ပေးတဲ့ recap လေးတွေကြိုက်တယ်ဆိုရင် channel လေးကို like and subscribe လုပ်ပေးထားပါဦးနော်